မင်္ဂလာပါရှင်LuGyiMin 7 Villa မှာကြိုဆိုပါရရှင်ညီမအခု unboxing လုပ်ပေးမယ့် model လေးကတော့ Realme မှာအသစ်ထပ်ရှိလာတဲ့ Realme 8 Master Edition လေးနဲ့မိတ်ဆက်ပေးခြင်းလို့ပါရှင်အဲ့ဆိုညီမနဲ့အတူလေ့လာကြည့်လိုက်ရမယ်နော်ဒါလေးကတော့ Realme 8လေးရဲ့ original cover လေးပါနော်ဒါလေးကတော့ single ထုတ်တဲ့ပေးလေးဖြစ်ပါတယ်ဒါကတော့ Realme 8လေးပါ model လေးပါဒါလေးကတော့ Realme ရဲ့ VOC စနစ်ပေါ့နော်သူကကြတော့ adapter လေးဖြစ်ပါတယ်သူကကြတော့နောက်ဆုံး version ကိုသုံးပေးထားတာပေါ့နော် 3.0 လေးဖြစ်ပါတယ်ဆိုရင်ညီမနဲ့အတူတူ Realme 8လေးကိုပါဝါလေးဖွင့်ပြီးတော့ကြည့်လိုက်မယ်နော်ဒီဇိုင်းမှာဒီ Realme 8လေးရဲ့ဒီဇိုင်းဆိုလို့ရှိရင်အနောက်ဘက်ဆိုလို့ရှိပေါ့နော် carbon fiber အစင်းလေးဒီဇိုင်းကိုပြုလုပ်ပေးထားတယ်လက်ရလည်းမထင်တဲ့ကြောင့်မလို့ကန်ရတဲ့အတွက်ကြတော့အရင်က heavy လေးရှိပြီးတော့အရင်ကစမကြပါတယ်အရှိဒီဇိုင်းပိုင်းလေးဆိုလို့ရှိရင်တော့အရင်တော့ညီမတို့ဖုန်းလေးမှာဆိုလို့ရှိရင် notch လေးတွေပါလာခဲ့တယ်ပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင် full လုံးဝဖြစ်သွားတဲ့အတွက်ကြောင့်မလို့ကန်ရလည်းအရင်ကောင်းပြီးတော့ gain တွေပါလေဆော့တာပဲဖြစ်ဖြစ်ပေါ့နော် internet သုံးတာပဲဖြစ်ဖြစ်အရင်ကိုအဆင်ပြေသွားတယ်ပေါ့နော်အဲဆိုလို့ရှိရင်ဒီဖုန်းထဲမှာပါတဲ့ fashion လေးတွေကိုညီမတို့တစ်ချက်တော့လေ့လာကြည့်မယ်နော်ဒီ Realme 8လေးမှာဆိုလို့ရှိရင်သူ့ရဲ့ RAM ဆိုလို့ရှိရင် 8GB ပါမယ် internet ဆိုလို့ရှိရင်128တောင်ပါမယ်ဒါပေမဲ့သူကတော့ single net ကပဲသုံးလို့ရတယ် memory ကတော့ထပ်ဆိုင်လို့မရဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ internet ဆိုလို့ရှိရင်128တောင်ထည့်ပေးထားတဲ့အတွက်ကြောင့်မို့လို့ CPU ဆိုလို့ရှိရင်လည်း Snapdragon ကိုသုံးပေးထားတဲ့အတွက်ကြောင့်မို့ game ဆော့တဲ့လူတွေတက်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေ PUBG တို့ mobile jet လို့ဆိုလို့ရှိရင်တော့ပို့ပြီးတော့သုံးရတဲ့လူတွေပို့ပြီးတော့အဆင်ပြေပေါ့နော်လို့ရှိရင် RAM 8ဖြစ်သွားတဲ့အတွက်ညီမတို့ set ထဲမှာပေါ့နော် install လုပ်တဲ့အခါမျိုးတွေ session တဲ့အခါမျိုးတွေတချို့ဆိုလို့ရှိရင် RAM နေတဲ့အခါမျိုးဆိုလို့ရှိရင် set 400လို့ set ဟန်တာလို့ဖြစ်တတ်တယ်ဒါဆိုလို့ရှိရင် RAM 8GB ဖြစ်သွားတဲ့အတွက်လို့ set 400လို့ set ဟန်တာလို့မဖြစ်တော့ဘူးပေါ့နော်ပို့ပြီးတော့အဆင်ပြေသွားတယ် battery ampere လေးဆိုလို့ရှိရင်လည်းသူက3965 ampere တောင်ပါတယ်ပေါ့နော်အဲ့ဒါအပြင်မှာသူကကြတော့ version ဆိုလို့ရှိရင်ညီမတို့ကနောက်ဆုံး version ကိုသူကအသုံးပြုပေးထားတယ်ပေါ့နော်နောက်ဆုံး version 9.0 ကိုအသုံးပြုထားတယ်။ဒါပေမဲ့သူတို့မှာကျတော့ကိုယ်ပိုင်နည်းပညာ color OS ဆိုတာလေးကိုရှိရပေါ့နော်။ Android version 9.0 ကိုအခြေခံပြီးတော့ 9.0 ကိုအခြေခံပြီးတော့ color OS 6.0 နောက်ဆုံး version ကိုထုတ်ပေးထားတဲ့အတွက် color ပိုင်းတွေပါရစာလုံးဝကိုသူကမိုက်သွားရပေါ့နော်။လို့ရှိရင် resolution ပိုင်းဆိုလို့ရှိရင်လည်းလုံးဝကိုသူက full HD black ကိုသုံးပေးထားတာပေါ့နော်။ဗီဒီယိုကြည့်တဲ့အခါမျိုးဆိုလို့ရှိရင်ရုပ်ထပ်ပိုင်းတွေပါရစာလုံးဝကောင်းသွားတယ်။အဲဆိုရင်ကင်မရာပိုင်းလေးကိုညီမတို့တစ်ချက်လောက်ကြည့်ကြည့်မယ်ပေါ့နော်။နော်ကင်မရာပိုင်းမှာဆိုလို့ရှိရင်လည်းသူက portrait မူလေးတွေဘာလေးပါသွားမယ်အဲ့ဒါအပြင်မှာညီမတို့တွေပေါ့နော်အရင်တော့ဆိုလို့ရှိရင်ဟို night out ထွက်တဲ့အခါမျိုးမှာဆိုလို့ရှိရင်ဓာတ်ပုံရိုက်လိုက်တဲ့အခါမျိုးမှာဆိုရင်မှောင်သွားတာတို့ဘာလို့ရှိရပါတော့ဒါဆိုလို့ရှိရင်သူက night မူလေးပါသွားတဲ့အတွက်ကြောင့်မို့လို့ night out ထွက်တဲ့အခါပဲဖြစ်ဖြစ်ပေါ့နော်ညီမတို့အပြင်သွားတာပဲဖြစ်ဖြစ်ဒီ night move လေးကိုအုံပေးထားမယ်ဆိုလို့ရှိရင်သူက color လေးရာစားလုံးဝပေါ့နော်တဘာဝကျတဲ့ color လေးဖြစ်သွားပြီးတော့လုံးဝရုပ်ထပ်ပိုင်းတွေရာစားလုံးဝကိုမိုက်သွားတယ်ပေါ့နော်သူကportrait မှာဆိုလို့ရှိရင်လည်းအရင်ကမိုက်သွားတယ်သူကမတပုံလေးရိုက်ပြီးတစ်ချက်ဆန်းပြပေးမယ်နော် portrait မူလေးကို
portrait မူလေးဆိုလုံးဝမိုက်ပါတယ်ကိုလိုချင်တဲ့လူပဲပေါ့နော်အကြည့်ယူပြီးနောက်က background တွေအားစားသူကအဝါလောက်ပေးထားတာပေါ့နော်လုံးဝအဆင်ပြေသွားတယ်တချို့ဆိုခုနောက်ပိုင်းဆိုလို့ရှိရင် portrait မူလေးပဲခေတ်စားလာကြပါပေါ့နော်ပြီးလို့ရှိရင်သူကအနောက်ဘက်ကင်မရာမှာဆိုလို့ရှိရင်ကင်မရာနှလုံးဖြစ်သွားတယ် megapixel လေးများသွားပါပေါ့နော်သူ48 megapixel နဲ့5 megapixel ဆိုပြီးတော့အသုံးပြုပေးထားတယ်ညီမတို့ဆက်ပြီးပိုင်းမှာဆိုလို့ရှိရင်လည်းစိတ်ပူစရာမလိုဘူးပေါ့နော်သူက16 megapixel ကိုအသုံးပြုပေးထားတဲ့အတွက်ရုပ်ထပ်ပိုင်းတွေပါရအစားလုံးဝကိုအဆင်ပြေသွားတယ်ပေါ့နော်သူတက်ကြပြီးလို့ရှိရင်ညီမတို့ဆိုလို့ရှိရင်ဘာတွေအဆင်ပြေသွားသေးတဲ့လူတချို့အရန်ဂိမ်းဆော့ရဲ့လူမျိုးတွေရှိရပေါ့နော်ဒါမှမဟုတ်လို့ရှိရင်ကိုကြီးကိုတာကိစ္စနဲ့ခွဲသုံးချင်တာတွေပါလေးရှိရဆိုရင်သူကကလုံး APP ဆိုတာလေးပါသွားရပေါ့နော်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ညီမတို့ Facebook ကို personal ကိစ္စရယ်ဒါမှမဟုတ်လို့ရှိရင်အလုပ်ကိစ္စကြောင့်ပေါ့နော်သုံးချင်တာဆိုလို့ရှိရင် Facebook အကောင့်လေးကိုသူကနှစ်ကောက်သုံးခွဲသုံးလို့ရတဲ့ဟာလေးအစားလုံးဝပါသွားရပေါ့နော်ကိုလိုချင်တဲ့ဟာလေးကိုနှစ်ကောက်ခွဲသုံးလို့ရတယ်အဲ့လိုမျိုးတွေကစပါဘာနှစ်ခုလို့ဒါမှမဟုတ်လို့ Facebook နှစ်ခု Messenger နှစ်ခုအဲ့လိုမျိုးတွေကစတွဲသုံးလို့ရပါတယ်သူ့မှာအလွယ်တကူသုံးလို့ရတဲ့ fashion လေးလည်းပါသွားရပေါ့နော်အဲ့ဒါကကြတော့ split screen ဆိုတာလေးပါသွားတယ်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကိုက Facebook သုံးနေတယ်အဲ့လိုချိန်မှာဆိုဒါမှမဟုတ် video ကြည့်နေတယ်အဲ့လိုချိန်မှာ Facebook ကစာဝင်လာလို့ဆိုလို့ရှိရင် screen လေးကိုလက်သုံးချောင်းဆွဲချလိုက်တာနဲ့သူက screen နဲ့ချမ်းခွဲသုံးလို့ရတဲ့ fashion လေးကအစားလုံးဝပါသွားရပေါ့နော်အဲ့တော့ပို့ပြီးတော့အဆင်ပြေသွားတာပေါ့ပြီးလို့ရှိရင်ညီမတို့ battery ampere က battery ampere လေးဆိုလို့ရှိရင်3965 ampere ပါတယ်အဲ့ဒါအပြင်မှာသူက VOC ပါသွားရပေါ့နော် VOC ဆိုလို့ရှိရင်ညီမတို့နောက်ဆုံးပါရှင်3.0ကိုသုံးပေးထားတဲ့အတွက်အားတင်းတာလည်းအရန်ကိုမြန်ဆန်သွားတယ်ပြီးလို့ရှိရင်ဘက်ထရီ3000ကျော်ဖြစ်သွားတဲ့အတွက်ဘက်ထရီကုန်သွားမှာလို့ပေါ့နော်ဒါမှမဟုတ်လို့ရှိရင်သူ့မှာပို့ပြီးတော့ပို့ပါပါကြအောင်ညီမတို့သုံးနေရင်းနဲ့ဘက်ထရီ percentage ဒီဘာမှမရှိတော့ဘူးဆိုလို့ရှိရင်သူ power saving မှုလေးကိုအုံမေးထားလို့ရတယ်ပေါ့နော်အဲ့ power saving မှုလေးရဆိုလို့ရှိရင်ညီမတို့ဘက်ထရီ10လောက်ပဲရှိတော့ခဲ့လို့ရှိတယ်အဲ့ဒါလေးအုံပေးထားလို့ရှိလို့ရှိရင်နောက်ထပ်24နာရီထပ်သုံးလို့ရတယ်ပေါ့နော်အဲ့လို fashion ပိုင်းလေးကပါသွားတယ်ပြီးလို့ရှိရင်သူ့မှာ night shift ဆိုတာလေးပါသွားတယ်အဲ့ဒါလေးကဘယ်လိုကောင်းလဲဆိုလို့ရှိရင်ဒါမှမဟုတ်ခလေးတွေဒါမှမဟုတ်လူကြီးတွေသုံးတယ်ပေါ့နော်အဲ့လိုချိန်မှာဆိုလို့ရှိရင်သုံးနေရင်လည်းမျက်ရည်ဘူးတွေပါကြလာမျိုးတွေပါရှိရပေါ့နော်အဲ့လိုချိန်မှာဆိုလို့ရှိရင် night shift လေးကိုအုံပေးထားမယ်ဆိုလို့ရှိရင်သူက background color လေးရအစားလုံးဝပြောင်းသွားပြီးတော့အလင်းမောင်ချင်းပေးရအစားလုံးဝပါသွားတယ်ပေါ့နော်Realme 8လေးရဲ့အာမခံမှာဆိုလို့ရှိရင်တော့အာမခံဝင်းကြီးရပေးထားပါတယ်သူထဲမှာပါတဲ့အာသင်းချိုအာသင်းကောင်းအားစား6လ ready ပေးထားတယ်ဆော်ဝဲပိုင်းဆိုလို့ရှိရင် light time ready ပေးထားရပေါ့နော်အခုညမှာ unboxing လုပ်ပေးခဲ့တဲ့ Realme 8 Master Edition လေးမှာဆိုလို့ရှိရင်တော့ color 2 color ရှိပါတယ် garlic color နဲ့ Orient color ဆိုပြီးရှိပါတယ်သူရဲ့ဈေးနှုန်းလေးတွေကတော့4,5900ဖြစ်ပါတယ်ရှင်ရိုးရိုးRealme 8 blue color လေးလည်းရှိပါတယ်အဲ့ဒါလေးကတော့4,4900ဖြစ်ပါတယ်ရှင်အခုညမှာ unboxing လုပ်ပေးခဲ့တဲ့ Realme 8 edition လေးကိုကြတော့ master edition လေးကိုကျတော့မြို့နယ်နဲ့ရှိLuGyiMin 7 villa များတွင်ဝယ်ယူအားပေးနိုင်ပါတယ်ရှင်အခုညီမကပေါ့နော် unboxing လုပ်ပေးခဲ့တဲ့ဗီဒီယိုလေးကိုဆက်လက်ရှုကြစေနဲ့ဆိုလို့ရှိရင်တော့LuGyiMin page ကို like and follow လေးလုပ်ပေးပါနော်ကျေးဇူးတင်ပါတယ်bye bye